sudi geroja. Panadipada wiramideka brantamariyami Adena da
dana wiramani deka brandamadi yami. Arena dana wiramani deka brandamadi yami. Kame dume sasara wiramani deka brandamadi yami. Kame dume sasara wiramani deka brandamadi yami. Buddha wada wiramani deka brandamadi yami. Buddha wada wiramani deka brandamadi yami. Durami raya misa pamada dana wiramani deka brandamadi yami. Durami raya misa pamada dana wiramani deka brandamadi yami. Irami tilam. Irami tilam. Mega phala. Mega phala. Nyanata. Nyanata. Piseyo. Piseyo. Odu. Odu. Tidrani natah bisinga tilan dhamandarukan katwa apamadi natambadita. ตาธนารอเตกรี2562ขุนนี้วาสาเตกรี2356ขุนนี้วาสุลาซา4ขุนนี้2014ดีนี้4ရက်ตอกจานี้อเมริกาနိုင်ငံ นิยมอยู่โลกฌานตาพระเจ้ามาโลกฌานตาพระเจ้าธรรมขันธ์มาอีอตวินมาโลกฌานตาเสียรพระเนี่ยอภัยอีอีบีล่ะเป็นโลกฌานตาเสียรพระเนี่ยอีบีบีอะเต็งนี้รู้จิมูจิ้มบะเลยชุมยงเสียรเยอะ ตฏิปทานธรรมตะเป็นบวยมาพุทธิธรรมดานะเตียหลุเปหลุมาเตตริปทานะทุฏฐานเดตนาโรจีကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကကုလူတိုင်းကာမတ္တဓမ္မဆိုတဲ့ဤကုန်းရွာကြီးမှာဒီတฏิปทานะทุฏฐานเดตนาโรจีကိုဟောကြားတော်မင်းဆိုတော့မြတ်စွာဘုရားဧကယနောယံဘိခဝေမေဃောတ္တဒဏဝိတုတ္တိယ တောကပိဋိဝါနံတမတိကမာယဒုက္ခဒေါမနတာနာအထင်ကမာယညာယတာအဓိကမာယနိဗ္ဗာန်တာသစ္စိကရိယာယယရိတံသတ္တာရောတတိပဋ္ဌာနာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာဒီတတိပဋ္ဌာနာသုတ္တံဒေသနာတော်ကြီးကိုမဟောကြားမိမှာဒီတတိပဋ္ဌာန်တရားအထုတ်သူများရနိုင်တဲ့အကျိုးတရားများကိုကြီးညာပြီးတော့ကြွေးကြော်တော်မူခဲ့ တယ်လုံးရဲ့သာသနာနှစ်2500ကျော်ကဘလောက်ကပါလဲ2500ကျော်အဲ့ဒီ2500ကျော်ကသက်စွာဘုရားရှင်ကိုရောမြတ်ကြီးဟာဒီတတိပဋ္ဌာန်တရားတော်ကြီးကိုဟောကြားတော်မင်းဆိုတော့ဟောကြားမိမှာတတိပဋ္ဌာန်တရားအထုတ်သူတွေရနိုင်တဲ့အကျိုးတရားများကိုကြီးညာပြီးတော့မှကြွေးကြော်ပြီးဟောကြားတော်မူခဲ့တာအဲ့ဒီလိုပဲဘုန်းကြီးတို့ရဲ့ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟာ လုံးရဲ့1305ပြည့်နှစ်ကဆုံးလာပြည့်မှာစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်စစ်ခွန်ကြီးရွာမိမိရဲ့ဟွာရာဇာတိအရက်ဒေသမှာဒီတတိပဋ္ဌာနသုတ်တံဒေသနာတော်ကြီးကိုပထမဦးဆုံးစပြီးတော့ဆက်စွာဖြင့်ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟောကြားတော်မူခဲ့ပါအခုဆိုရင်1305နှစ်6ဆိုတော့ မနေ့ကဘုန်းကြီးတို့96နှစ်5နှစ်ပြည့်မာဇီဆရာတော်ဘုရားကြီးတတိပဋ္ဌာန်ဒေသနာတော်ကိုဟောကြားညွှန်ပြပြသတော်မူခဲ့တဲ့စင်ရုပ်ပွဲဆိုပြီးတော့ကျင်းပခဲ့ပါတယ်အခုဆိုရင်96နှစ်6နှစ်မြောက်ခဲ့ပြီဘယ်နှစ်မြောက်ခဲ့ပြီလဲ96အဲ့ဒီမှာကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟာဒီတတိပဋ္ဌာန်တရားတွေကိုပြသတော်မယ်ဆိုတဲ့အခါကျတော့မြတ်စွာဘုရားကြီးညာတော်မူခဲ့တဲ့အတိုင်း
Ikayanoyam bikwi mego tadana widodia. Toga bidi wana tamadik maya duka domna tana atinga maya. Nyaya tadi kemaya nibana tati sigari yaya yarida sadaro tadi petana. Bikwi handomya uce taru. Sadaro lima gondo yarida ye imi tadi petana. Swemya do amaya mudadi swemya mudadi petha mudo cien landi tanti shigo i. Ya swemya do amaya mudadi swemya mudadi petha mudo cien landi. Tadana bhaya bhisika buddha iya tawaka long long song to tadwa pangdu i. Vidodiya sinye jima kinwi sinye jazi jinga. Ikayano mego dekudi do nanda jangdi do nanda pami. Toka bidewa na suyin ku suyin toka ngujwe jen bidewa rugu. Tamadik maya lumyao si jenga ikayano mego dekuri dolan dejaudi dolan cepabi. Toka domna tana ku siye jen toka si siye jen domna tarugu. Atinga maya chunyi kwebyao si jenga ikayano mego dekuri dolan dejaudi dolan cepabi. Nyaya tadi kemaya riya meguya jenga. Nibana tadi sikari yaya nibangu miyamok biu jenga. Ikayano mego deku di dolan dejaung di dolan pshibabi tadi. Taru. Jisu dosya mazi siyaro bhyaya iya. Dita di bhyana tukda nita naro jiku sabiro. Mimi kurang lewe pomyo cinca adu domu gewa. Jadi lo cuma si siarap jai mau menyu tawai. Tajang kelim cang day madrin tu biru nizi. Tedo nasene sini. Waro si wayama. Tapi kalau dengan tu dene, jadi lo cuma si siarap jai ya. Tiasa tu kebali. Tedo belau bali me. Waro. Siwa. Siwa ya. Emak dah mana nune ngeyuwe juali ba. Eh si malaya tahu kan nyanyi pi biru cerah jaya. Eh emak dua dua pu. Si sini kagak jaro. Ni ni yang do dua lebe tu lebe. Dua dua lagi balure lu. Subiro, degero, nampak siapa, tumba. Hari mana bawa, mibari ga, swimuri ga, jadi dia kagala jaro. Cepat dana, jatuh, nampak ni macam. Hari nampak jual ni kamera be, nampak bawa gulai be, mibar swimuri jadi dia kagala jaro, mibar swimuri aye, dasi muzo. Nampak masih jaro, jangan langgar apa dia jaro, nampak be. Tapi dalam tengah tu ni, tuh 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 mukai. Kau ni lo alam lo tidak ada mienda tuh tuh sih kagalah kat dedo nasene pelau le, nasai kulni. Aku jadi sih masih cari objai ya dedo nasene sini juga. Emang dah mak ngaji sih cingkagalah. Di cingkagalah, mak tapi dalam tengah tu ni masih cari objai ya. Tetapi dorang dorang ni mah siapa biaya cia robian tan ni bae, dia siapa mungkin? Jadi yo dorang dorang ni ha, jadi si masih siapa biaya cia robian tan ni bae. Hei kan, yang si ni mah suami ni pun jadi si siapa biaya, dorang dorang ni saudi biru kisah ni lepas biru niju, hei mah dua dah ni, dia apa ni le siapa robian thaman ni nanti dia akan yu biru. Eh, mana dia asal tu ke? Nau menu menu tu terjemu zidong siapa piye? Terdengar sekarang jalan. Eh, terdengar sekarang jalan ni kagak nak jalan mah? Eh, mana terjemu tiang yang jauh? Eh, terjemu yang dekat jalan mah? Jitu sih menu zidong siapa piye? Tama. Niu biru lela tainai teri tanda yang begu cuci sana cincang pon yang aduh domu bani.
ไอ้เฉยมาเว้ยมรณะตะวันนี้ได้เจ้ามาตะเรียนต้องหลวงหมู่เนี่ยบาจี้တော့ဖြစ်တယ်ဆရာတော်ကြီးမကြမ်းပါလို့လိုက်ပြီးတော့ဆရာကြားခွေးကြတဲ့ပုဂ္ဂိုလ်တွေကအဲ့ဒီမှာတထုံမျိုးမင်းကုန်းစီတွေဝန်เจ้ามายောင်းပြီးတယ်ဆိုတာကိုသိတော့မှလာရောက်ပြဆောင်ကြလို့ကြောက်လိုက်သွားပြီးတော့အဲ့ဒီမှာဆရာတော်ဘုရားကြီးလည်းပဲစာရဏမှုသွားတဲ့အတွက်ကြောင့်ဆရာတော်ဘုရားကြီးရဲ့ဇာမနာကိစ္စလေးပြုလို
ဘုရားရှင်ရဲ့ဘုရားရဲ့အထုပ်ပြီးတော့ဟောကြားခဲ့တဲ့တုတ်တန်ဖြစ်ပါလေ။အခြားခြားဘုရားဟောတဲ့တုတ်တန်ဒီပိဋကတ်သုံးပုံမှာရှားပါ။
ဒီနောက်ကျင့်စဉ်တဲ့ပတ်သက်ပြီးတော့ရဲရဲဝံအာမခံချက်ပေးထားတာဒီတုတ်တန်ကြီးရှိပါတယ်။ကျွန်တော်ခိုင်မာတဲ့တုတ်တန်ကြီးဖြစ်ပါတယ်။အဲ့လိုခိုင်မာတဲ့တုတ်တန်ကြီးနဲ့ဆက်ပြီးတော့ဘုရားတို့လွန်ခဲ့တဲ့2013ခုနှစ်ကမြန်မာနိုင်ငံမှာပฏิပတ်တိဆိုင်ရာဆွေးနွေးပွဲဆိုတာလေးကိုဘုရားတို့ကျင်းပခဲ့ပါတယ်။ကမ္ဘာလုံးဆိုင်ရာအဲ့ဒီပฏิပတ်တိဆိုင်ရာဆွေးနွေးပွ
ဘုန်းကြီးတို့ကိုယ်တိုင်မလေ့လာမိပါဘူးဘုန်းကြီးတို့ကိုယ်တိုင်မေ့လျော့နေတယ်အားလုံးတော့ဖတ်ထားတယ်ဒါပေမဲ့လို့ဒါကိုဒီလောက်ထိအောင်သတိမထားမိပါဘူးအဲ့ဒီပုဂ္ဂိုလ်ကနေပြီးတော့ညမနိုင်ငံမှာတဲ့တရားထာနာတွေအတိအကျရှိပါတယ်အားလုံးဟာဘုရားဟောဒေသနာတော်ကြီးတွေပဲဖြစ်ပါတယ်ဘယ်ပုဂ္ဂိုလ်ဘယ်ထာနာဘယ်တရားတွေပဲဖြစ်ဖြစ်ဘုရားဟောဒေသနာတော်ကြီးတွေမှန်ပါပဲတိုးတ
ကိုခိုင်မာတယ်ဆိုတာကိုသူကတင်ပြတယ်ဒီတတိပ္ပဏ္ဏတုတ်တန်ကြီးကိုလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဘသူဟောကြားခဲ့တာလဲဆောဘုရားယေဆောဘုရားဒါတမိုင်းစင်လေးသူကတမိုင်းစင်လေးကိုတင်ပြအထူးအားဖြင့်ဒီကမ္မဋ္ဌာဏ၄အားလုံးမြန်မာနိုင်ငံမှာရှိတဲ့ကမ္မဋ္ဌာဏ၄အားလုံးဟာဘုရားဟောဒေသနာတော်တွေကြီးတယ်အမှန်ဖြစ်ပါတယ်သို့တော့တမိုင်းအစဉ်အလာတော့တူအပ်ပါတယ် ဟောဒီတတိပ္ပဏ္ဏပတ်သက်ရင်တမိုင်းစင်လာအင်မတန်ကြီးမားတာကိုတွေ့ရပါတယ်ဆိုတာထောက်ပြအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဟောကြားလာခဲ့တယ်အဲ့ဒီတတိပ္ပဏ္ဏတရားတော်ဟာနောက်ပိုင်းမျက်စိမှန်ဒေတာဘုရားရှင်ပြိဋိဘံစံတော်မူပြီးတဲ့နောက်ပိုင်းမှာဒီမြတ်စွာဘုရားရဲ့ဒီသာသနာတော်တတိပ္ပဏ္ဏဒေတာတော်အပ္ပမာဒတရားကိုဘယ်ပုဂ
shin upa ni ye so pi lo ai ma tu a sin set ko ja lai mesima dita ai ya ni pi lo mesima dita ga ni pi lo sin la de ka tu ye pao ma le be 5 ba si de na pi lo ai de ma mesima dita ma shin ma maugli buddha dita ai lo a sin set po shin mahagatapa ye shin ananda ye shin upa ni ye ai ye au ka ni ma a sin set တပါးစီတပါးစီရေးတာပြီးနောက်ဆုံးရှင်မဟာမောက္ခိဘုရားတိတ်တာဆိုပြီးအဲ့ဒီထည့်အောင်ပြထားပါအဲ့ဒီကနေပြီးတော့ဘုန်းကြီးတို့ဒီမြေစိမဒေတာကနေပြီးတော့မြန်မာနိုင်ငံဘုန်းကြီးတို့ကိုတိုင်ကိုဌာနသာသနာပြုတဲ့အခါမှာမြန်မာနိုင်ငံဟာသူ့အနာဘုံမီတထုံကြီးမြန်မာနိုင်ငံကိုဘုန်းကြီးတို့ဒီအပ္ပမရာတတိပ္ပံတရားပြီးရသော်ဘုရားရဲ့အဆုံးအမဘိက္ခတ်တော်ကြီးရောက်လာတာဟာ တထုံးကြီးကိုစပြီးရောက်လာတယ်အဲ့ဒီမှာစပြီးသေဆောင်လာတဲ့လက်စေကံသေဆောင်လာတဲ့ပုဂ္ဂိုလ်များရှင်သောနာနဲ့ရှင်ဥဒ္ဒရာဘယ်သူလဲဘယ်သူလဲရှင်သောနာနဲ့ရှင်ဥဒ္ဒရာဒီအပ္ပမရာတရားဖြစ်တဲ့တတိပ္ပံတရားကြီးကိုဒီပုဂ္ဂိုလ်တွေသေဆောင်လာပြီးတော့ကိုယ်တိုင်ကြံ့ကြံ့ပွားများအားထုတ်ပြီးတော့ကိုယ်တိုင်ပေါ့မြောက်တော်မူကြအရဟန္တာမထေရတဲ့အဲ့ဒီကနေပြီးတော့သူတို့ရဲ့အစဉ်အ
ဒီမှာနိုင်ငံကိုရောက်လာပြီเนาะတထုံးသာသနာအဲ့ဒီကနေပြီးတော့ဘယ်ကိုသွားနေဆိုတော့ပကံဘယ်ကိုရောက်ပါလဲပကံအေးပကံသာသနာစီရောက်သွားတဲ့အခါကျတော့ရှင်အရဟံအဲ့ဒီမှာရှင်သောနာရှင်ဥဒ္ဒရာတို့စီကနေပြီးတော့အစဉ်စဉ်ဒီအပ္ပမနာတတိပဌံတရားကိုနိခံပြီးတော့ယူသွားလိုက်တာအဲ့ဒီမှာရှင်အရဟံစီရောက်သွားတဲ့အခါကျတော့ရှင်အရဟံဘဂဝန်ကိုတွေ့ပြီးသာသနာပြု ပကံဒီပြီးတော့ရောက်တဲ့အခါကလာကြတော့ရှင်အရဟံရဲ့တပည့်အစဉ်အဆက်အဲ့ဒီမှာ၈ဆင့်မြောက်ပြောင်းပြတ်တာ။အဲ့ဒီပကံသာသနာကနေပြီးတော့ဘယ်ကိုဆက်သွားလဲဆိုတော့ပကံသာသနာဆိုပြီးတော့ပကံအဲ့ဒီမှာအစဉ်အဆက်9ပါးပြတ်ထားတယ်။အရှင်အရဟံစီကနေပြီးတော့အစဉ်အဆက်အဲ့မှာဆက်ပြီးတော့လက်ဆင့်ကံဒီအပ္ပမာရတတိပဌံတရားကိုသိဆောင်သွား အားလုံးကဒီဘုရားအာလုံးယဟနာပုဂ္ဂိုလ်ကြီးတွေ။အဲ့ဒီကနေပြီးတော့ဘယ်ကိုလဲဆိုတော့ဒီပေးရင်သာသနာ။အဲ့ဒီမှာပထမနမောဆရာတော်နဲ့ဒုတိယနမောဆရာတော်ဆိုပြီးဒီပေးရင်သာသနာမှာနှစ်ပါးပြတ်တာ။အဲ့ဒီကနေပြီးတော့အစဉ်အဆက်ဘုန်းကြီးတို့ရွှေဘုရားသာသနာဆိုပြီးတော့သာသနာဆက်ပြီးတော့ဆင်းလာတယ်။အဲ့ဒီရွှေဘုရားသာသနာဆင်းလာတဲ့အခါကလာကြတော့ဒီနမောဆရာတော်ဖျားကြီး
Pertama namo dutiya namo siaro piyamya ye tebe pshete. Siaro naba tilo siaro ne kento ya siaro subiro erima naba potongye ne. Kento ya siaro sura siaro ukhe ma tilo siaro yiga siaro usandi ma. Eri naba dabaga adipati dabaga priyati. Siaro uki ma namo siaro piayi tangani sabiri tinja biro ti tengeje naba. Tanyam lare kakala jaro tilong siaro nong hiaga tilong ucua biro. Priya di tadana jure, pa tadana jure. Sabiri pucha biro tinja biro. Erima siaro uki ma garo ken toya sure, erima toya wuen biro. Teari apa ma rata di pisa diari antuti. တဏှာနဲ့တဏှာနင်းနင်းလေးမဟုတ်ဝေးပဲဒါပေမဲ့လို့အเจ้าမလေးရောဆိုတာကင်းတော်ရဆရာတော်ဥက္ကိမာလေးပဲတီလုံးဆရာတော်တီလုံးဆရာတော်ဆိုတာဘုန်းကြီးတို့ရွှေဘိုးရဲ့အနောက်ဖက်မာစီဆရာတော်ဘုရားကြီးရဲ့စိတ်ခွန်ရွာနဲ့တခေါလောက်တာတာမှာရှိတယ်တီလုံးရွာကြီးအဲ့ဒီမှာတီလုံးဆရာတော်ကြီးကစာပေပို့ချနေတယ်တီလုံးရွာကြီးမင်းတို့မင်းတရားကြီးက มันนี่หนีไปอยู่เป็นหลุเป็นหลุเลยไม่จั่วงาต้มมาเป็นเปาะเลยสุบิรต้มมาเป็นสัตว์ปีปูชาเนี่ยเอ้อสัตว์ปีปูชาเนี่ยแหละก็กินโดยอย่างเสียเราก็คาเลยซัวจั่วน่ะจั่วน่ะเลยคํามาตัญญะตัญญะจิ้งเสไปแล้วเตียเมียซุยนุยเอ้อเตียนี่ซุยนุยสัตว์ปีนี่ซุยนุยซุยนุยไปแล้วเปลี่ยนเลยสุดแล้วก็จั่วเนี่ยเปลี่ยนกันนี่หยอดตันหยอดตันกูตีลงอีกูด้วยเลยกูโดโก အများအတွက်ကြီးတဲ့လုံမနေနဲ့ကိုယ့်အတွက်လည်းကိုလိုအောင်ဘသူ့အတွက်တိုက်တွန်းတာလဲကိုယ့်အတွက်ကိုယ့်အတွက်တိုက်တွန်းနေကိုယ့်အတွက်လည်းကိုလိုအောင်ကိုတည်လုံးရေးသူများအတွက်ကြီးတဲ့ပဲလုံနေနဲ့စာပေပို့ချပေးနေတယ်ဆိုတာအများအတွက်ကိုယ့်အတွက်ဆိုတာကိုတရားလေးကိုအားထုတ်ဖို့အဲ့ဒီမှာအပ္ပမနာတတိပံတရားအားထုတ်ဖို့တိုက်တွန်းနိုင်တိုက်တွန်းနိုင်ဒီလုံးဆရာတော်ကလည်းကိုရောရှင်ဘုရားပဲအားထုတ်
ဒီလုံးဆရာတော်ကြီးကအဲ့ဒီကင်တော့ဆရာတော်ထံကြွားတယ်အဲ့လိုပညာနေညအိတ်တယ်စာပေများတရားများဆွေးနွေးကြတယ်ဆွေးနွေးပြီးတိုင်းပြန်ကနေကြရင်ကျောင်းဘဝထီအောင်လိုက်ဖို့ဒီလုံးဆရာတော်စီလာတဲ့ခါမှလည်းဒီလုံးဆရာတော်ကပြန်တော့မဲဆိုရင်ကျောင်းဘဝထီအောင်လိုက်ဖို့အဲဒီလုံးဆရာတော်ပြန်တော့မဲဆိုရင်လည်းဆရာတော်ကင်တော့ရဆရာတော်ကသူ့ရဲ့ကျောင်းဘဝထီအောင်လိုက်ဖို့ဒီလိုပဲနှစ်ပါးစာပေ
ကိုယ်တော်လည်းကိုလိုအောင်ဝါလိုက်ချင်းမရဘူးစာပေပူချန်နေရတယ်ညာပိုင်းချင်းပြင်းနေရအရှင်ဘုရားအတွက်ချင်းမရဘူးလားဆိုညာပိုင်းကြတော့လည်းညာဝါလီစာပေပူချန်နေရတယ်ဦးလိုမာဒီကလာတို့ပဋ္ဌာန်းတို့ဇမိုက်တို့ပဋ္ဌာန်းတို့ဆိုတာညာဝါလီခေါ်ပါတယ်အဲ့ဒီမှာညာဝါလီပူချန်နေရလို့အရှင်ဘုရားအမအားလာဘူးအဲ့ဒီလိုမအားလာဘူးဆိုတော့ဒီလိုပဲခံရလို့ဆိုတာတိုက်တွန်းရင်တိုက်တွန်းရင်လည်းနောက်
Amya adwa di lo ni yara le lo bo ku adwa ni le ku chen ni pi ba ho. Ku adwa ni le ku di apa mada su le tadi pita di ya le ku chen di ya chen ma ho atu ba ho ku adwa ni ku chen ni pi pi lo. Wala ma ala de jau. Sa de na tanga re ya le tu bo la re jau. Ki sa de na tanga ro le su ra pu ni lo. Ma le ni di lo ma ta da na ba nga sa bi chen sha jo cha le sia ro ri ya di ti lo sia ro ye de pi le. အဲ့ဒီလောက်ပရိယတ်ဒီဘက်ကလည်းမေတိလုံးဆရာတော်ကြီးရခင်ရှားတဲ့ဆရာတော်ကြီးဖြစ်ပါတယ်။ဘုန်းကြီးတို့ဒီမှာရွှေကျင်တန်းကြီးရဲ့ပထမဦးဆုံးဆရာတော်ဘုရားကြီးဆိုဆရာတော်ကြီးဥဇာကရဆိုတာရှင်သာမဏေဘဝတွေကတိလုံးဆရာတော်ကြီးထံမှာအဲ့ဒီမှာစပေးသင်ကြားပူဇော်လာခဲ့တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ဒုတိယသာသနာပိုင်းရွှေကျင်သာသနာပိုင်းဆရာတော်ကြီးကလည်းတိလုံးဆရာတော်ကြီးထံမှာ
ဒီလိုဆိုတော့စံပေတွေတင်ကြပူချနေရတာနဲ့ချင်းမရဘူးကိုတော့တပည့်တော်အထုချင်းမရဘူး။နောက်ချင်းရတဲ့အခါလည်းချင်းရတယ်လို့ပေါ့။
အဲ့လိုနဲ့ပဲနောက်ဆုံးကဲပြန်လုံးမယ်ဆိုပြီးတော့ပြင်တော့ရဆရာတော့ဥက္ကိမပြန်နေပြန်တဲ့ခါမှာဒီလုံးဆရာတော်ကခရိုင်းလိုပဲလိုက်ဖို့လိုက်ဖို့ပြီးတော့ကျောင်းဘောင်ကရောက်တဲ့အခါကလည်းကြတော့ဆရာတော်ဥက္ကိမကခရိုင်းလိုပဲကဲကိုဒီလုံးကြီးပြန်တော့မယ်အရှင်ပြန်နေရပြီတော့တပည့်တော်တော်သွားပြီဆိုပြီးတော့သင်္ကန်းလေးကိုခါတွက်လိုက်တယ်လို့ဆိုပါတယ်စားရဲမှာဆိုလိုရင်းကတော့သင်္ကန်းလေး
Ari ma ti long siya roye shi ga ni bi kong yin wu chua doare ka ti long siya roa ba sa hong ta ne. Ari ma ken do ya siya ro gu mye si ta so mye si au ga ma biao ma chin chi bi ro ni ne. Mye si au ga ni piao doa bi so ye ka cha ro ma. Oh ti long ne mye ga. Mye gu gu ka ya re po gu su bi mye gu me ma na ri te ni lai ta. Ko ke ma ro chi da do mye ma mi ro ba la. ဆိုတာအဲ့ဒီမှာတောင်းမကရရပါတတိယတွေရကိုခေမဟာဒီတစ်ခေါက်လာတာငါ့ကိုလာမြန်နှုတ်ဆက်တာနေလားငါ့ကိုအထူးတတိပေးသွားတာနေအဲ့ဒါနဲ့ဒီတစ်ခေါက်လာရင်ကိုခေမစီကငါနီးကြကြနန်းနန်းနီးယူပြီးမှအထုတ်တော့မယ်ဆုံးဖြတ်ဆုံးဖြတ်ပြီးတော့ကင်းတော့ရဆရာတော်အလာကိုပဲစောင့်ခါတိုင်းဆိုရင်တနနေ့မှာတစ်ခေါက်လာတဲ့ဟာကိုမနေ့ကပြန်သွားတာကိုဒီနေ့မြန်လာမလားဒီနေ့မြန်လာမလားလို့သီးလုံးဆရာတော်
ကျွန်တော်ကဘုရားတရားရောက်လာတဲ့ခါကျတော့မာဒီလုံးဆရာတော်ကင်းတော်ရဆရာတော်ရောမပါဘူးလားဆိုတော့မှာဒီမှာဘုရားဒါကိုလာလျှောက်တာပါဆိုတော့ဘာအကြောင်းများလဲလို့မေးတဲ့ခါကျတော့မနေ့ညကပဲကင်းတော်ရဆရာတော်ခန္ဓာဝင်ချသွားပါပြီဗျာဆိုတော့မှာဩငါ့ကိုကင်းတော်ရဆရာတော်နောက်ဆုံးလာပြီတရားပြသွားတာတရားပြီးသွားတာပါလားငါနောက်ကြနေလို့မဖြစ်တော့အချိန်ကြီးကုန်လို့မယ်ဟိုကလည်းဒီလုံးဆရာတော်ကပြောသွားတာ ဒီလုံးဆရာတော့ကင်းတော်ရဆရာတော်ကလည်းကိုဒီလုံးကြီးမိမိတို့ရဲ့အသက်အရွယ်တွေဟာနောက်ပြန်ပြီးနုပြူလာမှာမဟုတ်ဘူးတဖြည်းဖြည်းတည်တဲ့ဘက်ကိုသွားနေကြပြီဒါကြောင့်မို့နောက်မကြစေနဲ့ညံ့ညံ့အားထုတ်ဆိုတာကိုတိုက်တွန်းတာဒါဒီကိုကိုသဘောမပေါက်ခဲ့ဘူးအခုတော့ကိုခင်မှာသွားပြီကိုခင်မှာရဲ့ခြေကြောင်တော့ငါမိမှာမဟုတ်တော့ငါလည်းကြိုးစားမှာပဲဆိုပြီးတော့ အဲ့ဒီမှာကင်းတော့ရဆရာတော်ရဲ့ဇာမနာကိစ္စကိုသွားအဲ့ဒီမှာဇာမနာကိစ္စပြီးစည်းတဲ့အခါကလည်းတိုင်အောင်ပြီးစည်းပြီဆိုတဲ့အခါတီးလုံးကိုပြန်ကြွမလာအောင်ပြန်ကြွမလာဘဲနဲ့အဲ့ဒီကင်းတော့ရမှာဆက်ပြီးတော့ဒီတတိပဋ္ဌာန်ဆိုတဲ့အပ္ပမာဒခြင်းစဉ်တရားကိုတီးလုံးဆရာတော်အဲ့ဒီကစပြီးအားထုတ်တယ်အဲ့ဒီကနေစပြီးအားထုတ်အဲ့ဒီကနေပြီးတော့မှဘယ်ကိုပြောင်းသွားလဲဆိုတော့ခက်တင်
Dini di cinti yang punya lu, di lu siaro i dua tiga dua mukere. Kedeng dua yang sura, dini dua cinti, dini si badiri. Dua bilangan ni mana? Ni mana kedeng dua yang sura, di siaro piayi dia atuh dua mukere ni apa? Ni mana di siaro piayi dia atuh ni le cima? Ni kedeng dua yang ni shibu niu ye cara mana? Cima kah sura? Juaji dia si badi. Ini juaji mana? Dini mana? Tidak mau buat ini, bawa lah. Elu tidak mau buat ini, bawa lah. Ini kan jadi. Mana ni nebi romansi le, rata guru siaromnya, buat si doa yang le siaromnya, buat si doa yang le siaromnya. Ini mana tidak mau buat cuaca ni. Ini mana tidak mau buat cuaca ni. Tiap malam ni, tinggal siarom itu sahaja bukuri le cuaca. Ini mana tinggal siarom cuaca kan ni mah. Minum minyak aja ni, soalnya dia tinggal siarom. Sebenarnya. Siapa yang siapa di luar siapa bukan ni mah? Ni biro penuh ni macam apa punya? Aku lepas kencing doa yang suci doa yang sah di ni biro dia ada atau ni dek? Kencing doa yang aku biro. Belu sendan ni belu cini ni apa yang bisura lepas biro? Tiba yang si pia lu minum ni dia ia sama dek. Enam ni tengah muka mah? Mana ni biro masih jalan? Rata guru buat si doa yang dia cari ini semula, buat anak anak yang cari ini kong semula. Cuaca yang dia tidak mau buat mah, anak tangannya aye panjang aje ya, tiung cari apa yang itu dia, hujan bebo, cakap aja dia tangannya.
အဲ့ဒီမှာတိလုံးဆရာတော်ဘုရားကြီးကဒုံများကိုယ်တိုင်ကျင့်ကြံအားထုတ်တယ်ကျင့်စဉ်အတိုင်းဒုံများသဘောကြတဲ့အတိုင်းတက်လာတဲ့ညာစဉ်ဒါတွေကိုကိုဒုံများသဘောကြတဲ့အတိုင်းဟောမယ်ဆိုပြီးတော့အဲ့ဒီမှာခုဘုန်းကြီးတို့ယောဂီများကိုကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးဟောကြားနေတဲ့တတိပဋ္ဌာန်ကျင့်စဉ်ကို ကိုယ်တိုင်ကျင့်ကြံအားထုတ်ခဲ့တဲ့ကာနုပဒနာတတိပဋ္ဌာန်ဝိရဏနုပဒနာတတိပဋ္ဌာန်စေတနာနုပဒနာဓမ္မနုပဒနာဆိုတဲ့ဒီတတိပဋ္ဌာန်ကျင့်စဉ်တရားတွေကိုဒီတိလုံးဆရာတော်ဘုရားကြီးဟာသူကျင့်ခဲ့တဲ့အတိုင်းဟောကြားတယ်။အဲ့ဒီကျင့်စဉ်တွေကျင့်တဲ့အခါကာလကြတော့စိတ်တည်ခြင်းမှုတမာတိတရားတွေဘယ်အချိန်မှာချက်တန်အားကောင်းစွာရလာတယ်အဲ့ဒီအချိန်မှာကာမိစ္ဆန္ဒပြပါဒဌိနမိတ်တ
Elu sinjai doane kagalama mimi ye dima. Shurai shurai ye shuga ayuni ye tabo taba wa amani u timien bongi u cerobia ia. Tekare tu ye kulu nyamien bongi u bongi u sinze nyazini te bongi. Eri gani biro nyani tekare de psiri sinze te lare ganda maru babi siabri gaha. Tamatana eriga ni biro udaya baya sure chipje nyani boho ni gusero piaia alo nyan chepo ni hoja eriga ni sense di nyani chepo la bo ni hoja biye kakala jaro di nyanga ni sente doare kajaro abia da bori di nyan bo ni sense eriga ni biro ho ne bira nya di chipje di yire nyare kajaro sinye de duka luda me chipje nada. Di temori dua minyak kagak lajar di kana kujiu melujemu nyimwemu sura cipjaku mounenya dari dua bumi ucara caya aku mohon. Eh ini nyanyi desensen tenar eh kagak lajar eh ma beri dengannya mas sabiro dengaru dengannya eh ma gudru punya nulomanya gudru punya eh ini biro menya punya saya biro duka temuria nirora mega sura. Mandia liva guria menya ne timi biro toda ba pshibo. Eriga ni sele jinja bwamia ato deka uria bia nyanga sa biro deka re sinze deka nyani pshibo. Eriga ni nyanga ari bizum luria menya pshin degra gami menya punya sayo lu degra gam pshibo. Eriga ni sele jinja bwamia ato deka uria bia nyanga bia sa biro nyanzi ni tebo. Eriga ni biro naga mi menya punya sayo biro naga pshibo. Eri ma mesai bongi puwen za bongi ga sa biro cero piaia. Toda badi menya punya naga tegra gami menya punya naga mi menya punya ni pshi bongi puwen za bongi ma nyama bi bongi ko. Hoja biro pilai te. Eri ma dea piso biro da mimi kurai ato biro mimi kurai ta hoja tu tire. Dea ri ba be sura ko cero piai kurai onkan biro hoja ro mube. Eri ma alo tea na bri ta di pshede, lu bri ta di yo, raja guru gwerzei do yare siaro tamarori mani ni biro ga chware, ma yare siaro piari tamarori alo nga, di tilong siaro piari ya, anaga buku jibe, anaga ria buku ji, pari yare ne, anaga ria buku jibe sura alo nga kpiaine, yong jine kanya. Eri jamnya nesta biro punyiru. Siaro lebangan ni biro. Di siaro piai ku hoja bare time bo. Tiap timi pun ni, anu jansa linya piubi kau metine piai subiro shoutareka. Eri siaro iya ni biro. Dunia desi tiensha si nezima. Dunia ye kurui ne di masa kurui ne taisan biro pionai ne. Sabi jidare kajaro anya ne makai nyilu shi shuk shim chita de dajong dumya dikuri nyamye bongyo bongyego tum yitaro subi miyege. Diro eri chinunga di tenemu buwegi ma di siaro pya iya naga mi menya punya sayo naga riya buku yi pikele suye di siaro yi kana oma chami selle ato duame suye kiana di oma pyanai bulan. Lumba, sekarang bapa dan ayah pun siap bersiul. Yang ni dia omset mana? Dan apa dah lulus punya rodi mah? Dah
Kacang tu pati beli kursi bar. Jangan jangan ini tiri lomu jangan jual eh cima. Eh mana pilih? Jangan jangan ini kambing apa dia pukul? Jangan jangan ini wayang wasan ini pilih pilih kan? Jangan jangan ini sini deh. Eh mana tuan pilih oh, pilih tu di dua yang di dalam sura kan? Ucang ni bar ini sih dah pukul ni sura masih pukul. Eh ini lomu ni bar ini ni sih dah ni tuan pilih cium mesu di tuan pilih cium lah. Dah, wujud juga. Ini macam saya orang ego kerap biru macam apa biru yeju lah. Ini yeju tuan yang kaya orang, kau yeju mana ni ayah itu? Saya orang ini cuma yeju biru, tenar biru, tengah leh ni biru. Ini macam yeju biru tenar biru, tengah leh ni lah. Kau tuh dia kaya orang. Saya orang jaya. Ini kapi ya kau ni lagi kaya orang. Hei kapi ya, di ni ya, di dia, di di kau di ni apa thale? Kau macam apa biru ni supiru? Saya orang ini, dah mikir le surau kau. Ini macam. Cuba diri dia mah punya lupa yang lain. Dan yang di sana apa aja? Jika kini dah ada orang kan yang mana setia, macam puru berdu mah macam ni, macam tuan ni. Dan yang di dalam sana apa aja? Tangan ni biru, ni ni tebet je deh. Mengon toya siaro umi suta. Dan di dalam sana apa aja ni biru? Di apa mara sura tadi berhenti aku lesen kan te sang biru. Kurang dia hari cintung pamiya atau pamiya biru mah, dia hari tiada bini dia siaroi ha, ini mah dilung siarogan ini lesen kami di apa marah tadi pernah dia aku lesen kami dia siaroha minggu, toya, siaro umi suta, di siaroi cuma jawab, ini minggu dia awak siaroi cuma lembet lembet berita di yang berita di lu berita di labi dia hari atau jah, ini cuma di minggu zirung. Lang ni ya ni, mengon si dia lang ni ya pi dek. Siapa pun aja lah, eri kuzin liga sari cendih, eri sate daikan dek. Eri mas sari gun niya masai sari dince bilo yoga terasa ni dek, apa ni dek kacau. Di mengon doya siapa ini umian sudah, mau zin sari cuza lagi lah. Hari lu jenuk sari jenau cuza ni dah lelu, siapa ini umian sudah kan, mesir eh. Eri kama mengonsi dengan lama ya apa je dia cakap unai ra, kuzen unai ra liga bahaya syak beli sura. Tiada negan lujin luba, ya lu syak tu deh. Sari cuza ni ra, bah lujin lu deh le. Negan lujin nama aku eh, dalam sari cuza bu menduba bu le. Buddha Buddha do pada di suye, mien negan ya bare. Buddha Budado patadi suci sama. Budado patadi. Enak ni aku punya nyama yang bimbing. Budan pilih ni lagu, si ni lagu. Budado pilih ni le dan si ni le dan patadi suri. Wibawa na suri sura, ma pilih dah sura, na pilih dah sura. Ma si dah sura, na si dah sura. Eri si ni lagu ni aku si ni le dan tiang su. Eri lo suin, min lo je ni ni bah ya bah ni kuah. Tiang su, apa mak kekem si? Eh, mah Buddha Buddha itu pada di sini, mana mah ya barai kuat. Ini mengon siapa yang umi sudahkah? Mesti be melu. Eh, itu mah sah guda dua ni deh. Sejauh mana ni apa je deh? Uzen unai lah sah be cuza biru sari tengah puja. Eh, mah sah biri kurang tanjung lah dek aja lor. Sah biri gua puja deh. Eh, mah sah biri puja dek aja lor. Saja emdan kau ni dua jam gua sah tengah tanari yang ni asal je. Hello, saya ni nanti tengah hari ni ada lekah jalan. Tengah hari ni ada bisuin lewe. Tengah ini macam kekelah. Nampak cuaca ni bukan lewe. Nee la lekah cuaca mu ane la lekah. Di sini ada unai la. Saya cakap ni mui. Mimi kan bermakan di pucah bidadar. Tapi berita berita, tapi ribu berita cuaca mu nee ni dah utuh yang lekah galah jalan. Saya rasa. Saya di pucah mu gua ni mui biru. Dia atau makan lima tine subiru. Eri masa bi pucah mugu, pertama bayi no kita bi janan. Elu janan biru, sabi pucah mugu janan biru. Eri mata dia atau seroi umi sudah tengah ni niu, seroi umi sudah tengah dia atau. Eri kan ni biru, ni turom ya ya. Di minggu sedih orang ni apa je? Uzen guna ya, tebal ikhsari. Tambah ni dua jam ini juga atau ke? Eh, ikan ni biru. Kau kau orang ini hari pom jauh lah.
အဲ့ဒီကိုပူတဲ့တရားတွေပေါင်းမြောက်သိမြင်လာတဲ့ခါကျတော့မိဘရဲ့ကျေးဇူးကိုပြန်ဆောက်အောင်မယ်ဆိုပြီးတော့မိမိဇာတိရရွာကိုပြန်ကြွအဲ့ဒီမှာဇာတိရရွာကိုပြန်ကြွပြီးတော့ဒီတတိပဋ္ဌာန်အပ္ပမဟာရဆိုတဲ့တတိပဋ္ဌာန်တရားတွေဟောကြားတယ်အဲ့ဒီမှာကိစ္စတော်ဝါကိစ္စမိတိပါဇာနာတိသွားရင်သွားတယ်သွားတယ်လို့ရှုခြေတော်ဝါထီတော်မိတိပါဇာနာတိ ရရင်ရတဲ့လို့ရှုနေသိနောဝနေသိနောမိတိပါဇာနာတိထိုင်ရင်ထိုင်နေရှုအဲ့ဒီလိုဒီမှာဆရာတော်ကုဏရရကနေပြီးတော့မိမိရဲ့ဇာတိရရွာပြန်ပြီးတော့ဒီတရားတွေဟောပေးပြသပေးပြုပ္ပုကမှာစိတ်ငွေစားရဟန်းတန်ဃာတော်တွေကလည်းပဲဟာဒီကုဏရရဗာတရားတွေလာဟောနေမှမသိဘူးတန်ဃာတော်တွေကလည်းမခံ တန်ဃာတော်တွေကလက်မခံတဲ့ကရှေးတုန်းကဆိုတော့တန်ဃာတော်တွေရဲ့တောစာပဲလိရရွာတွေမှာတန်ဃာတော်တွေကလက်မခံမှုဆိုတဲ့ခါကျတော့ရရွာကဒကာဓမ္မတွေကလည်းပဲလက်မခံကြဘူးအဲ့လိုလက်မခံတဲ့ခါဆရာတော်ကတယောက်သူနန်းကိုရောက်လာရင်တယောက်ရောက်လာတယောက်တရားဟောတာအဲ့လိုဘယ်သူမှမတရားဘူးစိတ်ငွေစားဘူးအဲ့လိုစိတ်ငွေစားတဲ့ခါကျတော့သူ့ရဲ့เจ้าနေပဲတငယ်ချင်းဖြစ်တဲ့ပုဂ္ဂိုလ်ဟာတငယ်ချင်းဖြ
ဒါမြတ်စွာဘုရားကုလိုတိုင်းကိုဒီတတိပဋ္ဌာန်တုတ်တန်ကြီးမှာကျမ်းဂါမုံများစွာမှာမြတ်စွာဘုရားဟောကြားတာ။အဲ့လိုမြတ်စွာဘုရားဟောကြားထားတဲ့တရားတွေကိုငါတို့ကပြန်ပြီးတော့ဟောကြားပြတာသိစေခြင်းလို့ကြည်စေခြင်းလို့ပါ။ကုလိုကျွမ်းမှာရှိကြတဲ့ဘုန်းတော်ကြီးတွေကလည်းအရှင်ဘုရားတရားတွေလက်မခံဘူး။တရားတရားဓမ္မတွေကလည်းအရှင်ဘုရားတရားတွေလက်မခံဘူး။ဘာကြောင့်သူများမဟောတဲ့တရားတွေကိုအရှင်ဘုရား
ရှိခေကဘုန်းကြီးတို့ဒါနာကြောင့်သီလကြောင့်ပဲဟောတယ်ဘာဝနာကြောင့်ဟောတယ်ပုဂ္ဂိုလ်ရှိဘူးအဲ့လိုဘာဝနာတရားကျင့်စဉ်ဟောတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒီခေအဲ့ဒီခါကဘုန်းကြီးတို့လည်းရင်းချရာတော်ကြီးတို့တနောက်ပဲရှိတယ်ဘာမှသိပြီးကြည်ကြည်ပြတ်မြတ်မရှိဘူးအဲ့လိုမရှိတဲ့ခါကျတော့သူများမဟောတဲ့တရားဘာကြောင့်ဟောရလဲဤကွာတဲ့သူများမဟောတဲ့တရားကိုတို့များဟောတော့မင်းတို့မနာဘူး
menu macam buat diari cie. Tu ni apa ya diri diari menu jam apa gua? Cari ayat ayat biar ni dah no. Tu ni apa nak buat diari gua menu najabi cie lu cie menu tu ni apa ya diri diari menu jam apa gua? Ni bangsa sudah ni lu jawab mana? Jawab. Ni apa ibu? Erika lah. Alung aja tanggalori toyo nyuba. ท่านอาจารย์ตีลาจองหลอกไปขอจ้ะที่ภาวนาเนี่ยอัธรพุสุราขอจ้ะเนี่ยปู่กูอ่ะยังไม่ได้มาชาปาเนี่ยจิเออมนาจาผู้จ้ามนาจาผู้รอบาเตยานี่ล่ะบ่มาไม่ติเอลุผิดนี่ล่ะเอริกาจ้ะรอไอ้มาเสียรอยี้อ่ะอีบีเกเมนุสิอ่ะไม่รู้ลาจาผู้ติเตยานี่กูไม่ได้จาผู้สุญเลยเว้ยเกงาปะอยู่มั้ยทีรอแท้จริงอยู่อ่ะดิฮ้อ เส้นอาบิเสียรอยี้ห่ายาวๆยัดดีตามาเตียรี่ฮ้อน่ะถ้าแม้แล้วไม่คันแล้วไม่คันเนี่ยปกูรีอ่ะเมียดาบิเมลุอชูปกูรีอ่ะเตียกูเล่ลาผู้เนี่ยปกูรีบ่ดิเลรี่เสียรอพยาธิมันชิงกัดพี่รอเตียรี่นำลงตวนผู้เนี่ยปกูอัธรผู้เนี่ยปกูเอลุปกูรีชิชิเสียรอยี้ดิชูเสียรอยี้ดิสิอันนี่พี่รอนาผู้จาผู้อัธรผู้เนี่ยปกูรีอ่ะ ทีโนตติปัฏฐานจิ้นเสียนเตียรี่ฮ้อจ้าเนเลยสรุปตรุโกไรลาพี่นาจ้าเนี่ยทีโนรบไปปกูมาฮ้อน่ะไม่ตุยกูดาแม้ดาตริปัฏฐานจิ้นเสียนตริปัฏฐานเมสอเปียฮ้อได้เทศนาတော့อ่มั่นเว้ยดาแม้ดิเสียฮ้อได้จิ้นจิ้นจิเมสุบิ้อจิ้นจิจ๋าเอลุอาชุจีเลยคาจ๋าอ้าวหุบป่ะล่ะสิริญีมุตมะรีริเลยขึ้นนี่ล่ะเว้ยตะแกงกูยุ่งน่ะตะบาวะปัญญาตระหันเปี่ยวพี่รอปรมัตตะบอริเลยป่องนี่ล่ะเว้ย ตะเก้เตียนโหยเนี่ยนี่ล่ะถ้าเตียนสิเตียนอ่ำมันนี่เว้ยไอ้หลูเนี่ยเตียวกัสสะเตียสุราโหลบ่ไอ้นี่มามีๆเนี่ยตัสสัญญาตัสสัญญานาหิอัธุจิตะเก้ก้องเนี่ยดิเตียนหุบดิถ้าตะเก้วิปัสสนาสิสิเป้วิปัสสนาเตียอ่ำมันเว้ยเอ้ยถ้าเฮ้สุบิ้อไอ้หลูเนี่ยเตียวกัสสะเตียขอคนละเนี่ยขากันละจ้ะรอปิตะลีดิอนี้เนี่ยเหมียนน่ะไอ้นี่มาเตียนสคันนี้ดิเสียรอยี้เตียนสคันนี้ดิผิดน่ะ
တရားစခန်းလေးတွေဖြစ်ပြီးဟိုတရားစခန်းမှာသွားပြီးတရားလေးပြပေးလိုက်ဒီတရားစခန်းမှာသွားပြီးတရားပြပေးလိုက်အဲ့ဒီလိုနဲ့တရားပြပေးငန်နေရဟန်းတပည့်လေးတွေလည်းပဲတဖြည်းဖြည်းရတယ်အဲ့လိုယဟန်းတပည့်လေးတွေတူပွားတူပွားလာတဲ့အခါကျတော့နောက်ဆုံးတပည့်တူပွားနေပြီးတော့ဆရာတော်ကြီးနေရာဌာနအတိတ်တရားမရှိဘူးဖြစ်နေတယ်အတိတ်တရားတရားပေးနိုင်အောင်ဆိုပြီးတော့တထုံမြို့မှာဘုန်းကြီးတို့ဒီမှာမင်းကုန်းစီတော
ဒီအရာအတားတွေအဲ့ဒီဂျာမှာဒီအကြောင်းတိုက်ကိုတည်ထားတယ်အဲ့ဒီနေရာလေးကိုဒီဇေယျတော်ဘုရားကြီးကမင်းကုန်းဇေတုံဘုရားကျောင်းတော်ဇေတုံကျောင်းတော်မင်းကုန်းဇေတုံကျောင်းတိုက်ဆိုပြီးတော့တည်လိုက်တယ်အဲ့လိုတည်ပြီးတော့အဲ့ဒီကနေပြီးတော့တရားပြပါတယ်အဲ့ဒီမှာတရားပြရေခါမှာအဲ့ဒီယဟန်တပည့်တွေလည်းတူပွားလာတယ်လူတပည့်တွေတရားတော်မှာလည်းတူပွားလာတယ်ဟိုးရှမ်းပြည်နယ်လို့ဘာလို့ဆိုတော့တော်
ဒီမင်းကုန်းစီတုံဆရာတော်ဘုရားကြီးရဲ့တရားရိပ်တာဌာနတွေတော်တော်များများရှမ်းပြနေပြောမှာအခုချိန်ဒီရောက်ရှိပါသေးတယ်အဲ့ဒါနဲ့ဆရာတော်ဘုရားကြီးတရားတွေပြနေတော့ဘုန်းကြီးစောစောကစပြီးတော့ကျေးဇူးရှင်မာဇီဆရာတော်ဘုရားကြီးရဟန်း၈ဝါရမှာတောထွက်ပြီးတော့တရားရှာတဲ့အခါမှာဘယ်ဆရာတော်ထံကိုရောက်လာတယ်ဘုန်းကြီးတော်ဘုရားကြီးအဲ့ဒီမှာမင်းကုန်းစီတုံဆရာတော်ဘုရားထံရောက်လာတယ်အဲ့ဒီမင်းကု
တော့ဘုလူဆရာတော်နောင်းနေရတယ်ပဲမင်းကိုဇေတုံဆရာတော်ထံမှာလာပြီးတော့တရားလာအထုတ်တယ်အဲ့ဒီမှာတရားအထုတ်တဲ့ပုဂ္ဂိုလ်ဤထင်ရှားကျော်စောတဲ့ပုဂ္ဂိုလ်မင်းကိုဇေတုံဆရာတော်ဖျားကြီးရဲ့တပည့်တွေထဲမှာတော်များများရှိပါတယ်အဲ့ဒီတော်တော်များများတွေကထင်ရှားဆုံးပုဂ္ဂိုလ်ကတော့တောင်ဘုလူဆရာတော်ရဲ့မဟာစီဆရာတော်ရဲ့နှစ်ပါးထင်ရှားဆုံးဖြစ်ပါတယ်အဲ့ဒီတော့ဆိုတော့က တိလုံးဆရာတော်ထံကနေပြီးတော့မင်းကိုတော်ရဆရာတော်ဥမြင့်စုသားထင်ကိုဒီသတိပဋ္ဌာန်ကျင့်စဉ်ဆင်သက်လာခဲ့တယ်။အဲဒီမင်းကိုတော်ရဆရာတော်ဥမြင့်စုသားထံကနေပြီးတော့မင်းကိုဇေတဝန်ဆရာတော်ဖျားထံမှာဒီအပ္ပမဒဆိုတဲ့သတိပဋ္ဌာန်ကျင့်စဉ်ကိုဆင်သက်လာခဲ့တယ်။အဲဒီမင်းကိုဇေတဝန်ဆရာတော်ဖျားထံကနေပြီးတော့အခုမဟာစီဆရာတော်တောင်ပုလူဆရာတော်ထံမှာဒီသတိပဋ္ဌာန်ဆင်သက်လာခဲ့တယ်။
ကိုယ်တိုင်လည်းတရားတွေပေါ့မြောက်အောင်ကျင့်ကြံပွားများအားထုတ်ပြီးတော့ဒီတရားတွေကိုလက်ဆင့်ကမ်းပြီးတော့မျှဝေပေးကြတဲ့ကလက်ဆင့်ကမ်းပြီးတော့တည်ဆောင်လာခဲ့တဲ့ပုဂ္ဂိုလ်အဲ့ဒီမှာမင်းကုန်းဆရာတော်မင်းကုန်းတော်ရဆရာတော်ဥမြင့်စုသားဆိုတာလည်းပဲအဲ့ဒီခေတ်အဲ့ဒီကာလရဟန္တာလို့ထင်ရှားကြုံစိုးလို့မူခဲ့ပါတယ်အဲ့ဒီမင်းကုန်းတော်ရဆရာတော်ကြီးဥမြင့်စုသားရဲ့နောက်မှာမင
ဒီကိစ္စကိုဆောင်ရွက်ရတာပါဆရာတော်ဘုရားရဲ့ဇာပနာကိစ္စများအဲ့ဒီမှာလူတို့ပိဒတ်တွေကဒီဇာပနာဆရာတော်ဘုရားရဲ့ယုတ်လတ်ကိုလုံးဝမေ့သိမ်းယူမခံနိုင်လို့အဲ့ဒီမှာဆန္ဒပြပြီးတော့လူတွေဆရာတော်ဘုရားရဲ့ယုတ်လတ်ကိုဝိုင်းပြီးလူကြတာတွေဟာအဲ့ဒီမှာတမိုင်းထောက်ထားတယ်ပြည့်ပဲနောက်ဆုံးအဲ့ဒီမှာနိုင်ငံတော်အကြီးအကဲတွေကိုယ်တိုင်ဆင်ရနောက်ပြီးတော့ဒီကဆရာတော်ဘု
Jarang jaya yoga doa, belum sanjaya surau dulu. Lubi tadi ya, lama meeting juga mabinai lah. Tadi lah dia ambui pergi lo luyu jana. Tadi lah yang anda lo jauh jarang buat jarang jaya iba. Tadi jarang jaya tangan ni biro di dalam jangan jenis ini. Sendai lagi leka masih jarang tumbuh jarang. Di jarang nampak ada punya rumah mana yang mana pura pada orang bukuran bukuran ya. Tapi yang anda lo tiada jauh jarang buat. Punya di negara yang cari masuk ye. Di tumbuh jarang ini masih jarang itu. Arhanta lo dong kau jarang. Paling kau jarang. Arhanta sudah yang anda lo jual. Tadi lo di awam di bima dengan dari ya sabiro di mana di buku jiri arhanta buku jiri yang anda buku jiri. Tama dong jawa. Eh yang ni biro masih jarang piayi tengah. Aku di tadi pun sendat labu. Eh bukan. Nampi lo tumbuh lu jarang piayi tengah sendat labu. Tuh tumbuh lu jarang piayi tengah ni biro. Di apa mana tadi pun jenis yang u tegak cecer piayi.
ตาตนาปุ่นနိုင်တဲ့ပုဂ္ဂိုလ်ကမကြံရစ်တယ်လို့ဖြစ်နေတယ်မထင်ရှားဘူးဖြစ်နေတယ်တောင်ပုလို့ရိတ်တာကွဲတယ်ဆိုတာတော့ရှိတယ်သို့တော့ကြည်ကြံပြန့်ညီတာကိုမပြုတ်နိုင်ကြမဟာစီဆရာတော်ဘုရားကြီးထံကနေပြီးတော့တတိပရိသတ်တွေတိအပ္ပမဒါဆိုတဲ့တတိပဋ္ဌာန်ကျင့်စဉ်ကိုလက်ဆင့်ကမ်းပြီးတော့တဲဆောင်ပြီးတော့ယနေ့တိုင်အောင်တတိပဋ္ဌာန်ကျင့်စဉ်ကိုလက်ဆင့်ကမ်းတဲဆောင
ကျွေးတော်ကုန်းဆရာတော်ဒီသူရှင်ကျွေးတော်ကုန်းဆရာတော်ကိုတက်တော်90နဲ့3နဲ့ရှိပါပြီယနေ့အချိန်ထိအောင်သာသနာပြုပြီးတရားတွေပြနေတော့တရားတွေဟောနေတော့မှာနောက်နံပါတ်2ကျေးဇူးရှင်တာသမာရဟန်းဒီဆရာတော်ဒီဆရာတော်ကြီးဟာလည်းပဲအားလုံးသိကြတဲ့အတိုင်းဘုရားမြတ်နိုင်ငံရောက်ဘုရားဘာသာဝင်တွေပြပမှာရှိတဲ့ပုဂ္ဂိုလ်တွေကလည်းအဟံတလို့တော့တတ်မှတ်ကြတဲ့ပုဂ္ဂိုလ်ပါနောက်ပြီးတော့ကျေး
ဒီနေ့ချိန်ထိအောင်သာသနာပြုပြီးတော့တရားတွေဟောတရားတွေပြနေပါတယ်ဒီနေ့ဒီနေ့ယခုနေ့ဝါဆိုဆိုရင်ဒီမိဂန်နိုင်ငံမှာဝါဆိုပြီးတော့သာသနာပြုပြီးတော့ဘုရားဖြစ်ပါတယ်နောက်ကျေးဇူးတော်ရှင်ဓမ္မနန္ဒဆရာတော်ကုသီလနန္ဒပြုံတာဒီဆရာတော်ဟာလည်းပဲပฏิပတ်တိသာသနာကိုနိုင်ငံနေဦးနိုင်ငံအနှံ့လက်ပတ်ပြီးတော့ဒီတိပံတရားကျင့်စဉ်တွေကိုဟောပြောနေတာဖြစ်ပါတယ် အဲ့ဒီလိုဒီမာစီဆရာတော်ဘုရားထံကနေပြီးတော့အစဉ်စဉ်လက်ဆင့်ကန်တည်ဆောင်ပြီးတော့ဆင့်သက်လာပြီးတော့ဒီတတိပဋ္ဌာန်ကျင့်စဉ်အပ္ပမာဒကျင့်စဉ်ကိုလက်ဆင့်ကန်တည်ဆောင်လာတဲ့ပုဂ္ဂိုလ်တွေဟာဒီဆရာတော်ကြီးတွေပါနောက်ပြီးတော့ဘုန်းကြီးရဲ့ဘွယ်လေးနဲ့ရွှေမင်းဝန်ဆရာတော်ဆိုတာဒီဆရာတော်လေးဟာလည်းမာစီဆရာတော်ရဲ့တကယ်တရားအမွေခံပုဂ္ဂိုလ်လေးပါဆိုတာလည်းပဲသူထည
ဒီတရားတွေအပမာဒတိဋ္ဌံတရားတွေကိုပြတ်တာခဲ့တာဟာတာမပုဂ္ဂိုလ်ရဟန္တာပုဂ္ဂိုလ်ရဟန္တာပုဂ္ဂိုလ်ရဟန္တာပုဂ္ဂိုလ်အဲ့ဒီကနေပြီးတော့ကိုယ်တိုင်ကိုယ်ဌာနသာသနာပြုလို့ဘုန်းကြီးတို့မြန်မာနိုင်ငံကိုကြွရောက်လာခဲ့တဲ့ရှင်သောနာရှင်ဥဒ္ဒရာဆိုတာတာမပုဂ္ဂိုလ်ရဟန္တာပုဂ္ဂိုလ်ရဟန္တာပုဂ္ဂိုလ်ဒီအပမာဒတိဋ္ဌံကျင့်စဉ်ကိုလက်ဆင့်ခံသေ
တယ်ရှင်အရဟံရှင်အရဟံဆိုတဲ့ပုဂ္ဂိုလ်ကလည်းတမ္မာပုဂ္ဂိုလ်လားယန္တာပုဂ္ဂိုလ်လားယန္တာပါဗျာယန္တာပုဂ္ဂိုလ်တွေပါအဲ့ဒီကနေဆင်းသက်လာခဲ့တဲ့အခါကလည်းကြတော့ဘုန်းကြီးတို့ရွှေဘုသာသနာရွှေဘုသာသနာရောက်တဲ့အခါကျတော့ဘုန်းကြီးတို့ဒီမှာဆရာတော်ကင်းတော်ရဆရာတော်ဥခေမှာတီလုံးဆရာတော်ရေကုစံဒီမှာတမ္မာပုဂ္ဂိုလ်တွေလားယန္တာပုဂ္ဂိုလ်လားယန္တာပါဗျာယန္တာပုဂ္ဂိုလ်တွေကျင်းတော်အစင်အဆက်ဒီအပမာရတိပ္ပံကျင့်စဉ်ကိုလက်ဆင့်ကမ်းသင်ဆောင်ပြီးတော့ကိုယ်တိုင်လည်းကျင့်ကြံပွားများအားထုတ်တယ်။အားလုံးကိုလာလာသမျှပေးသက်တယ်ကိုလည်းပဲဖော်ပြခဲ့တဲ့ပုဂ္ဂိုလ်တွေ။အဲ့ဒီကနေပြီးတော့လက်ဆင့်ကမ်းသင်ဆောင်လာခဲ့တဲ့မင်းကုန်တော်ရဆိုတဲ့ဆရာတော်ကြီးဥမြင့်စုသားဟာလည်းယန္တာပုဂ္ဂိုလ်။အဲ့ဒီကနေလက်ဆင့်ကမ်းသင်ဆောင်ခဲ့တဲ့မင်းကုန်ဇေတဝန်ဆရာတော်ဘုရားဆိုတာလည်းပဲဆရာတော်ကုဏာရဆိုတာလည်းပဲယန္တာပုဂ္ဂိုလ်ကြီး။အဲ့ဒီကနေလက်ဆင့်ကမ်းသင်ဆောင်လာခဲ့တဲ့မဟာစီနဲ့တောင်ပုလူဆရာတော်ဆိုတာလည်းပဲဘယ်လိုပုဂ္ဂိုလ်တွေလဲ။ယန္တာပုဂ္ဂိုလ်ကဲလက်ဆင့်ကသင်ဆောင်လာခဲ့တဲ့ပုဂ္ဂိုလ်ရဲ့ခုံတရက်တရားတကယ်ကိုကြီးမားတော်မူတဲ့ပုဂ္ဂိုလ်တွေပါအဲ့ဒီပုဂ္ဂိုလ်တွေထံကနေပြီးတော့လက်ဆင့်ကမ်းပြီးတော့ခွန်ကြီးတို့အခုလက်ထဲမှာရောက်နေတယ်ခွန်ကြီးတို့လက်ထဲမှာရောက်နေတဲ့အချိန်မှာလည်းပဲအခုဒီအချိန်မှာခွန်ကြီးတို့နောက်မကျသေးဘူးဒီတရားတွေကိုအားထုတ်သွားမယ်ဆိုရင်ခွန်ကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအလွန်ကြာမှဘယ်နှစ်တယ်လဲ9နှစ်အလွန်ကြာမှ9နှစ်ပဲအားထုတ်ပါကွာရဲ့ရင်ဝန်အမခန့်ချေပြီးပြီးဟောခဲ့တယ်။ညာအလေလက်ရှိတဲ့ပုဂ္ဂိုလ်ဆိုရင်ခန္ဓာလား။ခန္ဓာလားအာထုတ်တယ်။ညာထင်းရတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်နှရဲ့ခန္ဓာရဲ့ခန္ဓာရဲ့အာထုတ်ရင်ယန္တာတိအောင်ဖြစ်နိုင်တယ်လို့အဲ့ဒီမှာနောက်ဆုံးအဆုံးပိုင်းမှာအာနိတန္တကထာဆိုပြီးတော့ဆက်ဆောင်ပြဟောတာလား။အဲ့တော့တတိပဌံကျင့်စဉ်မှာအပိုင်း၃ပိုင်းအစပိုင်းမှာအကျူတရားမျိုးဟောတယ်။အစပိုင်းမှာပါကိုဟောတယ်အကျူတရား
ဒီတရားတွေဟာကုလို့ဟောယုံနာယုံလေးနဲ့ခကြီးရောက်ပါမလားရောက်ပါပါ